ဖခင်စားလေးလာမဲ့လူနဲ့အဲ့ဒီယမန်ဆိုတဲ့ဟိုင်နဲ့ဘာမှမဆိုင်ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြောပြန်လဲကြိုဆိုလိုက်ပါတယ်အာကျွန်တော်ဒီဒီဗီဒီယိုမှာ hacking ကိုနော် hacking ကိုလေ့လာခြင်းနေရဲ့လူတွေအတွက် set study လေ့လာဖို့เนาะ guideline ပေးမှာဖြစ်ပါတယ်အဲ့လိုမျိုး guideline ပေးတဲ့အခါမှာလည်းပတ်စံတပြားမှလည်းမကုန်ဘူးပြီးတော့လေ့လာဖို့အတွက်ကလည်းမြန်မာလူတွေကြီးပဲလေ့လာမှာဖြစ်ပါတယ်အဲ့ဒါကြောင့်ဒီဗီဒီယိုကလေ့လာမဲ့လူတွေအတွက်အရင်အကျိုးရှိတဲ့ဗီဒီယိုဖြစ်မှာပါအဲ့ဒါကြောင့်ဗီဒီယိုကိုအစဆုံးကြည့်ဖို့အတွက်ကျွန်တော်တောင်းဆိုချင်ပါတယ် okay ပထမဆုံးအနေနဲ့ကျွန်တော် hackingလေးလာဝူးတဲ့လူရှိလိမ့်မယ်ဒီထဲမှာเนาะငယ်လေးလာဝူးတဲ့အခါမှာကျွန်တော်တို့အမှားနေတဲ့အယူအဆတစ်ခုရှိတယ်เนาะဒါကျွန်တော် person နဲ့ရပြောမှာနောက်တခြားတူနဲ့မဆိုင်ဘူးဒါကျွန်တော်အမြင်ရပြောမှာเนาะငယ်လေးလာတဲ့အခါမှာချို့ကဘာလို့အရင်လေးလာလဲဆိုတော့ ATM ဆိုတာကြီးကိုလေးလာအဲ့ဒါကြီးကစောက်တလွဲစောက်ကလေးချင်းကြီးအဲ့ဘသူကဂျင်းထက်လိုက်လဲတော့မသိဘူး hacking ကိုလေးလာတယ်ဆိုတော့ ATM ကိုအရင်ဆုံးတွားလုံနေကြတာတော်တော်များများဟိုမေးလိုက် hacking လေးလာဘူးလေကျွန်တော်နည်းနည်းတပတ်လောက်တော့လာတော့လေးလာဘူးတဲ့ဘာလေးလာဘူးကလေ ATM အမှတော့နော် ATM နဲ့ hacking စားလေးလာမဲ့လူနဲ့အဲ့ဒီ ATM ဆိုတဲ့ဟိုင်းနဲ့ဘာမှမဆိုင်နော်တော်တော်များများဒီမှာဖြစ်ဘူးလိမ့်မယ်ပြီးကြရင်အဲကျွန်တော် target ဒီလောက်ရတယ်အဲ့ဒါကြီးကလမ်းလွဲနေတာနော်တကယ်တမ်းလမ်းမှန်သွားတဲ့ခါကျရင်တီးသွားလိမ့်မယ်အဲ့ဒါကြောင့်ကျွန်တော်ကဒီမှာဘယ်ကနေစားလေးလာမလဲနော်အဲ့လိုမျိုးဘာတွေမှားနေလဲဆိုတော့ကျွန်တော်ကဒီမှာခံလိုက်ပြီးမှာဖြစ်ပါတယ်နော်ခုနကတော့ကျွန်တော် ATM ဆိုတာမလေးလာနဲ့မဟုတ်လေးလာလို့ရအဲ့ဒါနောက်ပိုင်းမှလို့မှာချက်ချင်းဟက်ကင်းလေးလာမယ်လို့ ATM ကြီးတွားလေးလာဖို့မလို့ ATM ဆိုတော့ကျွန်တော် website တွေတိဆောက်တဲ့နေရာမှာတုံးတာเนาะနောက်ပိုင်းညာရင် what hacking တွေပါလေးလာတဲ့ခါကျရင်တော့လူလိမ့်မယ်ဒါပေမဲ့အခုမှ hacking ကိုဘာမှမသိဘဲနဲ့လေးလာမယ်လို့ဆိုတော့ ATM ကြီးတွားလေးလိုက်ဒါအချိန်စောက်အချိန်ကုန်တယ် ATM ဆိုတော့ဘယ်တော့မှမရှိကျွန်တော်တို့ခမားကြည့်နေတဲ့လူကျွန်တော်2နာရီအတွင်းကျွန်တော်တင်ပေးလဲလို့ရတယ်เนาะ2နာရီအတွင်းတော့မဟုတ်2နာရီအတွင်းအကုန်တင်ပေးလဲလို့ရ ATM ဆိုတော့ဘာမှမဟုတ်ဘူးเนาะအဲကြောင့်ကြော်ရည်မယုံနဲ့ပေါ့နော်ကိုယ့်ဘောင်ကိုစဉ်းစားကြည့် hacking နဲ့ ATM နဲ့ဘာပတ်သက်လဲပြီးကြရင်ကျတော့အဲ့ CEH code တွေမှာရှိတယ် hacking coach online တွေမှာရှိတယ် ATM ပါလာတွားချာကြည့်မပါဘူးနော် programming ပါလာမပါဘူးကျော် programming ဆိုတာဒီတိုင်းဟိုလိုရလူတယ်နောက်ပိုင်းကျမှလူပါအခုမှစလိလာမယ်လူဆိုရင် programming ဆိုတာမလိုသေးဘူးနော်နောက်ပိုင်းကျမှလိုအပ်ချက်အရာစလိလာအောင်နော်အဲ့ဒါကြောင့်ကျွန်တော်တို့ဟိုအယူထားပြီး programming ကိုအရင်ဆုံးတွားမလုပ်သင့်ဘူးနော်ပြပြအဲ့ဒါကြောင့်အာကျွန်တော်ဒီမှာဘယ်ကနေဘလို့စလေးလာမလဲဆိုတော့အခုဒီမှာကျွန်တော်စပြောမယ်။ Okay နော်ပထမဆုံးအနေနဲ့ခုကြည့်နေတဲ့လူကနော်အဲကွန်ပျူတာ basic မသုံးတတ်သေးဘူး။ဘယ်ကအကလုံးက0ကနေစမယ်လူပေါ့နော်။အဲ0ကနေစမယ်လူတွေကကွန်ပျူတာ basic ကိုအရင်စလေးလာဖို့လိုတယ်။ဘာလို့ကွန်ပျူတာ basic ကိုအရင်စလေးလာလဲဆိုတော့ကျွန်တော်နော် hacking လေးလာမယ်လူတွေကကွန်ပျူတာရရှိမှာပဲ။နော်ကွန်ပျူတာထဲမှာလေးလာလို့ရမှာ။နော်အဲကြောင့်ကွန်ပျူတာအခြေခံတော့ကျွန်တော်သုံးတတ်မှရမှာလေ။ကွန်ပျူတာအခြေခံမသုံးတတ်ရင်ဘာလို့မလဲဟုတ်တယ်မလားစာလောင်စာရိုက်ကိုပြောတာမဟုတ်နော်ကွန်ပျူတာ basic ဆိုတာဒါပေမဲ့နော်ကွန်ပျူတာမှာအာကွန်ပျူတာအခြေခံလေးပါလို့မျိုးစာရိုက်လေးပါပါပေါ့ဗျာနော်စာရိုက်တာကြီးအာပြီးကြရင်နည်းနည်း standard တုံးတောင်းလို့နော်ကွန်ပျူတာဆိုတာပါလေအဲ့လိုမျိုးနေပါပါတီမီခောက်မိဟီအောင်လို့ကွန်ပျူတာ basic ကိုလေ့လာလို့ရတယ်အမှကျွန်တော်တင်းတန်းလဲတွတ်တက်ဆရာမလို့ကျွန်တော် YouTube မှာကျွန်တော်ဒီမှာစမ်းပါပါပေါ့နော်ကွန်ပျူတာ basic မြန်မာလို့ရှာလိုက်ဒီမှာတွေ့ဗီဒီယိုတွေကြားလိမ့်မယ်တင်ပေးထားတဲ့ဗီဒီယိုတွေအမှ like ကြည့်တာနဲ့နေကွန်ပျူတာ basic ကတုံးတက်သွားပြီကွန်ပျူတာ basic ကအာလိုရတော့တကယ်လည်းဘာမှမသိသေးရလူဆိုရင်လူတွေဒါပေမဲ့အရင်ကလိဘူးတဲ့လူဆိုရင်တော့မလိုဘူးကွန်ပျူတာ basic ကိုကြော်လိုက်လို့ရတယ်နော်အာပြီးရင်ကျတော့နောက်တစ်ခုက A+ ကလိုလိုတယ် hacking လေးလာမယ်လို့က A+ ကမသိလို့မရဘာလို့လဲဆိုတော့ကျတော့ A+ မှာဘာတွေတင်တာလဲဆိုတော့နော်အဲ့အာ software install တွင်းတာတွေနော် node ချိန်တာတွေ printer သုံးတာတွေပြီးကြရင်အဓိကတင်တာကျတော့ window တင်တဲ့ဟာတွေ os အမျိုးမျိုးတင်တာဟာတွေတင်တာပြီးကြရင်အဲ့ motherboard ဆိုတာပါလဲ ram ဆိုတာပါလဲ hard disk ဆိုတာပါလဲနောက်ပြီးကြရင်အဲ့ system unit တစ်ခုလုံးကိုဘယ်လိုတက်ဆင်မလဲဘယ်လိုဖြုတ်မလဲအဲ့မှာဘာတွေပါလဲအဲ့အကြောင်းတွေကိုကွန်ပျူတာအကြောင်းအသေးစိတ်တင်တာဒီဟာကိုကျတော့မသိလို့မရဘူး A+ ကိုပေါ့နော်ဥပမာကျတော့ hacking ကိုလေ့လာနေပြီနော် window တစ်ခုတော့မတင်တတ်ဘူးဆိုရင်အဲ့ဒါတိုင်ပတ်မယ်နော်နော်ဟက်ကင်းလေးလာနေငါလင်းနဲ့တင်တာလားလင်းနဲ့မတင်တော့ဘူးအဲ့လိုမျိုးဆိုရင်အဆင်မပြေသေးဘူးလေအခုနဟက်ကင်းလေးလာနေပြီအမေ run ဆိုပါလေငါငေါ့ပြောပြပါဦး run ဆိုပါလေ run ဆိုဘလို့အလုပ်လုပ်လဲကုနာပါတဲ့မာသဘုတ်တွေ hard တွေဘလို့အလုပ်လုပ်လဲဟက်ကင်းလေးလာတဲ့လူတစ်ယောက်ကဒါကြီးကိုမသိရင်အဲ့ဒါတော်တော်ရုပ်ပုတ်တယ်နော်အဲ့ဒါကြောင့်ကျတော့ A+ ကိုတွားလိလာ A+ ကိုတွားလိလာဖို့အတွက်ကျွန်တော်ဒီမှာကုနာ A+ မြန်မာလို့ရှာလိုက်ကျွန်တော် YouTube နော်
YouTube မှာ computer A+ မြန်မာလို့ရှာနောက်မှာမြန်မာလို့ထည့်ထည့်ရနှုတ်မဆိုရင်ကျွန်တော်တို့နိုင်ငံခြားဟာတွေကြားလာနိုင်ငံခြားဟာတွေကြားအင်္ဂလိပ်လိုကြားရင်နားလည်မှာမဟုတ်ကျွန်တော်လည်းအတွေ့အကြုံရှိဘူးတော့သိတယ်အင်္ဂလိပ်လိုလည်းကျွန်တော်လည်းအရင်အ join မဟုတ်ဘူးဒါပေမဲ့ tutorial လောက်ပဲကျွန်တော်သိတာနော်အဲ့ဒါကြောင့်မြန်မာလို့ရှာမြန်မာမှာလည်းကျွန်တော်သင်ပေးရတဲ့ A+ တွေရှိတယ်နော်အဲ့မှာမှာကျွန်တော် A+ မှာဘယ်လိုမျိုးရှာလိုက်လဲတွေ့နိုင်တယ်ပြီးကြရင်ဘာမှတွေ့လိုက်သေးလဲဆိုတော့ကျွန်တော်အဲ့ Gateway Computer ဆိုတဲ့နော် Gateway Computer ဆိုတဲ့ channel မှာဒီဘက်ထောင်စွန်းလေးမှာတက်လာဒီဘက်ညာဘက်နော်ညာဘက်ပြီးရင်ဒုတိယမြောက်မှာ A+ Tutorial ဆိုတဲ့ playlist ခုရှိတယ်ကျွန်တော်တွေ့တာဒါနော်အမှသွားကြည့်ကျွန်တော်တရားဥပ recommend ပေးရတကယ်လို့ဒီမှာကြည်လို့အဆင်မပြေဘူးလိုအပ်ချက်ရှိသေးတယ်ဆိုရင်တင်တက်လို့ရတယ်ကျွန်တော်ဖွင့်လာတော့မဟုတ်ဘူးကျွန်တော် recommend ပေးရတင်တက်ရှိပါတယ်အဲ့ဒါကမြန်မာပြည်မှာတွတ်တက်ပါမြန်မာပြည်ဆိုတာဟိုမြန်မာပြည်လို့ရှာလိုက် Facebook မှာ online class ပေါ့နော်ဒါပေမဲ့ဟိုအပြင်မှာတွတ်တက်တာတော့ပိုကောင်းတယ်ဒါပေမဲ့အပြင်မှာတွတ်တက်ရင်တင်တက်ကြရတော့5,000 6,000 လောက်ကတော့အနည်းဆုံးတွတ်မှာပဲနော် online class တိုင်တော့ကျွန်တော် 5,000 လား 10,000 လားမသိဘူးအဲ့လောက်ပဲပေးရမယ်ဒါပေမဲ့ confidence level မတူဘူးနော်အိမ်မှာ computer ကြီးဖြုတ်တာတက်တာကြီးနော် run အကြောင်းလေ့လာတာပါကြီးကြရင်မတူတော့ဘူးပေါ့နော် device တွေပါကြီးမြင်ဦးတာပေါ့အပြင်မှာတက်တော့ online class မှာတက်လဲ knowledge အနေနဲ့သိတိုင်းလဲအဆင်ပြေပါလေနော်အဲအကြောင်းကျွန်တော်တို့ A+ ကိုလေ့လာဖို့လူမယ်လူမယ်နော်ဒါကပယ်လို့မရအောင်နော် A+ မသိရင်မတက်နိုင်အောင်ခုမှစပြီးတော့လေ့လာမယ်လူတွေပြောပါပေါ့ A+ မသိရင်နောက်တစ်ဆင့်အောင်မတက်နိုင်အောင်ဟုတ်ပြီနော်အဲဆိုကျွန်တော် A+ လည်းတည်ပါကြီးခုနပစ္စည်းလည်းတည်ပါကြီးအဲဆိုရင်ကျွန်တော်နောက်တစ်ဆင့်တက်လို့ရတယ်နောက်တစ်ဆင့်ကျွန်တော်ဘာလဲဆိုတော့networking အရေးကြီးရဲ့ networking ကခမားဖန်တွေကြိုက်တဲ့ line ကိုသွား networking မသိမရဘူးခမား developer လုံးမလား software ရေးမလား hacking လုံးမလားเนาะဘယ် line မဲ့သွား networking ကတော့လူတယ် ဥပမာကျွန်တော်ပြောပြမယ် hacking လေးရနေတဲ့လူတယောက်ကျွန်တော် now ဒါကြီး networking အဆင့်ကိုကြော်ပြီးတော့ networking အဆင့်ကိုကြော်ရတယ်ကြော်ပြီးတော့ကျွန်တော် hacking လေးလာနေပြီအကင်းစာအုပ်ဒီလေးလာတဲ့ဗီဒီယိုကြည့်တယ်အမကျတို့ IP address ဆိုတာပါလဲမသိဘူး IP ပေးတယ်လားမပေးတော့ MAC address ဆိုတာပါလဲမသိဘူးနော်အဲ့လိုမျိုး host ဆိုတာပါလဲမသိဘူးအဲ့ဒါ TCP IP ဆိုတာပါလဲ port ဆိုတာပါလဲအားရမသိရင်တိုင်ပတ်တယ်နော်ကျွန်တော်အဓိကပြောချင်တာဒီ networking ကိုလေ့လာပါဒါတွေကကျွန်တော်တို့ foundation နေနော် foundation ကောင်းမှနောက်ပိုင်းလမ်းပွင့်သွားတဲ့အခါလမ်းပွင့်မှာ foundation မကောင်းရင်လမ်းပွင့်မှာမဟုတ်ဘူးဆက်ပြီးတော့လေ့လာဖို့အတွက်လမ်းပွင့်မှုအတွက်ကfoundation ကောင်းမှုလူတယ်အဲ့ဒါကြောင့်ကျွန်တော်တို့ A+ ပြီးရင် knocking လေးလာအဲ့ knocking လေးလာဖို့အတွက်ကိုလည်းတခုတခါသွားပြီးတော့တင်တဲ့နေတက်ဆရာမလို့ကျွန်တော်စီမှာစောက်ရှိတယ်နော်အဲ့စောက် knocking ဒီမှာဒီ video ထဲမှာပါတဲ့ဟာတွေပါတဲ့စောက်တွေအကုန်လုံးကိုကျွန်တော်က comment မှာ download link ချပေးကြမယ်နော် description မှာတော့မရတော့ဘူးကျွန်တော် YouTube ရဲ့ community guideline နဲ့ညှိမှာဆိုလို့ comment မှာချပေးကြမယ်အမှသွားတောင်းအားလုံးမြောမြန်မာလူပဲနော်မြန်မာလူဖတ်ပြကြရင်လေးလာ like လို့ဒါဆိုရင်အဆင်ပြေပြီပဲဘယ်တနမှာတက်ဆံမလို့ကိုကကိုကို set stay ဒီ video ကကျွန်တော်တို့ set stay လုပ်ချင်နေတဲ့လူအတွက်ပြောတာเนาะအဲ့ဒါကြောင့် networking ကိုကျွန်တော်လေ့လာเนาะ OSI 7 layer တွေပါတယ်ဒီထဲမှာပါတယ်ကျွန်တော်လည်းအနှင်းငယ်အဲ့လိုမျိုး overall ပေါ့เนาะအကုန်လုံးမဟုတ်နည်းနည်းပါးပါးအဲ့လိုမျိုးလိုအပ်မဲ့အချက်လေးတွေပါတယ်เนาะအကုန်လုံးမသိအောင်မှာအဲ OSI 7 layer တို့ IP ပေးတာเนาะပြန် MAC address เนาะပြန် DHCP เนาะ static IP ပေးတာတွေအဲ့လိုမျိုးတွေသိတာမှเนาะမသိရင်တိုင်ပတ်မယ် hacking လေးလာလို့မရသေးဘူးအဲကြောင့်ကျွန်တော် login မသိရင် login ကိုအရင်ဆုံးလေ့လာပါဒီစာအုပ်ကိုဖတ်ပါဒီစာအုပ်ကိုကျွန်တော်တို့အနည်းဆုံးတစ်ပတ်လောက်အချိန်ပေးပြီးလေ့လာပါ okay ပြီးကြရင်ကျွန်တော်တို့နောက်တစ်ခုကကျွန်တော် login တည်သွားပြီဆိုရင်ပြီးကြရင် Linux လာပြီတကယ်အရေးကြီးတဲ့အပိုင်းပေါ့နော်login လေးလေ့လာပွား A+ လေးကျွန်တော်တို့ကျွမ်းသွားပြီဆိုရင်နော် Linux ကိုလေ့လာဖို့လိုပြီနောက်ကိမှာကကျတို့ဟိုအပြင်သင်တန်းတက်တဲ့လူတွေဆိုရင်တော့ပိုကောင်းတယ်အတော့VN တွေပါတယ်တုံးမျိုးနောက်ချိတ်တာတွေပါတယ်လောက်ရတယ်နောက်အဲ့ဆောက်ထဲမှာကျတို့ပါလားမပါလားတော့မသိဘူးမပိုင်လဲခက်ကက်ကက်ကိစ္စတော့မရှိဘူးအမှပြန်ပြီးတော့ YouTube မှာလေးလာလို့ရတဲ့ဟာရှိတယ်နော်နောက်ကိပြီးသွားရင်ကျတို့ Linux ဘက်ကိုလာနော် Linux ကချို့လူဘာမှမသိကြအောင်နော် Linux ဆိုတာအဲ့လိုမျိုးကျွန်တော်ကြည့်လာလာမေးကြရအောင်အကိုရေကျွန်တော် hacking တင်တဲ့နေတက်ချင်လို့ကျွန်တော်လောလောဆယ်တော့ hacking တင်တာတော့မရှိပါဘူးဗျအားပြီးကြရင် Linux class ဖွင့်တာတော့ရှိပါတယ်အဲ့ဒါသူတို့ Linux ဆိုဘာမှမသိကြအောင်အဲ့ hacking လေးလာလို့ကျွန်တော်ရုပ်ပေါက်တော့နော် hacking လေးလာဖို့လာမေးရကျွန်တော်ဒီ Linux ဆိုတာဘာလဲဆိုရဲ့ knowledge ကိုပေါက်ပါလားမှာအဲ့ဒါမပါလားဘူးနော်အဲ့ဒါကြောင့်သူမေးတဲ့ level ကို
တူရဲလေးပဲကျွန်တော်ကခံမှန်းလို့ရပါတယ်။ဟကင်းလေးလာခြင်းနဲ့သူတယောက်ကလင်းနဲ့ကိုမသိရင်အဲ့ဒါအဆင်မပြေလုံးအောင်။နောက်ဘာလဲဆိုတော့ကျွန်တော်ကဟကင်း software တွေတိုးတွေအကုန်လုံးကကျွန်တော် Linux မှာပဲ run လို့ရတာများတယ်။ Kali Linux တို့နော် Perl တို့ဒီမှာတွားတာများတယ်။အဲ့ကြောင့်ကျွန်တော် Linux ကိုလေ့လာဖို့လုပ်တယ်။နောက် Linux ဆိုတာပါလေပါညာ။နောက်အမှ Linux commander တွေပါတယ်။နောက် service တွေပါတယ်။နောက်ပြကြရင်အဲ user management လုပ်တာတွေ account management လုပ်တာတွေနော်အဲ့ဒါစသဖြင့်ပေါ့နော်ဒီဆောက်ထဲမှာတော်တော်လေးစုံနေနော်ရေးပြထားတာဒီတကယ်လို့အဲ့လိုမျိုးကိုကဒီစားကိုဖတ်ပြီးတော့မှနော်နားမလည်ဘူးနားမလည်တာဘာညာရှိရဆိုရင်နော်နားမလည်ဘူးပေါ့အာသူတို့ဒေတာပို့ပြီးတော့တည်ကျင်သေးရဆိုရင်အမြန်လည်းတည်ကျင်တယ်ကျွန်တော်အမြန်လည်းတည်ကျင်သေးရဆိုရင်ပေါ့နော်ဒါကျွန်တော်ကြော်ညာဝင်တာပေါ့ကျွန်တော် Linux Club ဖွင့်ထားပါတယ်အာတရကိုကျွန်တော်တို့အရင်တော့ကျွန်တော်ပညာဒါနအနေနဲ့ဖွင့်တော့ကျွန်တော်3500ပဲတောင်းတယ်အခုတော့ကျွန်တော်တယောက်ကိုကျွန်တော်9000ကောက်ပါတယ်เนาะတယောက်ကို9000နဲ့ကျွန်တော်စီမှာ Linux class တက်လို့ရပါတယ်ဒီစာအုပ်ကိုဖတ်လို့အဆင်မပြေရဲ့လူတွေတယောက်ကို9000နဲ့ကျွန်တော် page messenger မှာအာလာပြောပါကျွန်တော် YouTube ကြည့်နေရဲ့လူတွေဆိုတော့ကျွန်တော်ရဲ့ banner မှာ YouTube link ရှိပါတယ်အမှနှိပ်ပြီးတော့ page ကိုလာပြောလို့ရပါတယ်တယောက်ကိုကျွန်တော်9000မှာ okay เนาะဒီမျိုး links ကိုလေ့လာဖို့လူတွေ okay link နဲ့တိပွားကြီးအာ login နဲ့တိငါတို့ကအာ Linux လေတီမီခေါင်းမရှိနေငါတို့ကကျွမ်းနေရောအဲ့ဒါဆိုရင်ကျွန်တော်စားလို့ရပြီ hacking ကိုစပြီးတော့လေ့လာလို့ရပြီ hacking စလေ့လာမယ်ဆိုရင်ငါကျွန်တော်ဒီမှာ recommend ပေးတဲ့စာအုပ်လေးတစ်ခုရှိတယ်အဲ့ဒါကကျွန်တော်တို့ဆရာခင်ဆရာခင်မညိုပေါ့ဆရာခင်မညိုရေးတဲ့ခြေခံ hacking ဤပညာเนาะဒီမှာပေးတဲ့စာအုပ်တွေကကျွန်တော်တို့ကျွန်တော်ခုနကပြခဲ့တဲ့စာအုပ်တွေအကုန်လုံးက free ပေါ့เนาะ public မှာ free တင်ပေးရတဲ့ဟာတွေအဲ့ဒါကိုကျွန်တော်ကစုပြီးတော့ဒီမှာလာပြရတာเนาะဟိုလိုမျိုးဟိုပိတ်ဝယ်ပြီးတော့ပါတဲ့ဟာကိုကျွန်တော်ဒီမှာပြန်ပြီးရှယ်မင်းလုပ်ပေးနေရမဟုတ်ဘူးเนาะအဲ့ကြောင့်အကုန်လုံး free ရတယ်အင်တာနက်မှာရှာကြည့်ရင်ရှိတဲ့စာအုပ်တွေကြီးပဲเนาะအဲ့လိုမျိုးချို့ရအဲ့လိုမျိုးတမျိုးထင်မှာဆိုတော့အကုန်လုံးဒီကောင်စာအုပ်တွေဒီမျိုး share နေရထင်မှာဆိုလို့เนาะအဲ့ဒါကြောင့်ပြောပြတာအာ Linux လည်းတည်သွားပြီဆိုရင်ကျွန်တော်ဒီမှာ hacking ဟာကိုလေ့လာလို့ရပြီ hacking visit เนาะဒီမှာ hacking ဆိုတာဘာလဲเนาะအာဘယ်ကနေဘယ်လိုမျိုးစဉ်းသက်လာလဲနောက်ပါ hacker မျိုးစားရှိလဲပြရင်အဲ့လိုမျိုးနော်ဘာဘာအဲ့လိုမျိုးတုံးတဲ့ဟာလေးပါတယ်အဲ့လိုမျိုး practical လေးလည်းပါတယ်ဆောက်က practical ရော theory ရောနှစ်ခုလုံးပါတယ်ပြီးတော့ဖတ်ရတာလည်းအရန်ဟိုရိုးရှင်းပြီးတော့လွဲကူတယ်နောက်အဲ့ဒါကြောင့်ကျွန်တော် Linux ကိုလေ့လာပြီးသွားရင်ဒီ hacking စာအုပ်လေးကိုကျွန်တော်ဖတ်ကြည့်ဖောက်ဖတ်မှာဖတ်ကြည့်ဖို့အကြံပေးတယ်အဲ့ဒါကြောင့်ကျွန်တော် hacking ဆိုတာ Facebook ဟတ်တာကြီးမဟုတ်မှန်းသိပါမှာနော် hacking ဆိုတာဘာလဲပေါ့ဒီလိုမျိုးလေးပါလားဆိုတာသိပါမှာဟုတ်ပြီနော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီစာအုပ်ကိုကျွန်တော်အရှိရဟာဒီဘာ knowledge မှမရှိဘဲနဲ့ဒီ second စာကိုဖတ်လိုက်တယ်ဆိုရင်အဲ့ဒါလုံးဝတိုင်ပတ်ပြီနော်တိုင်ပတ်ပြီအဲ့ဒါကြီးอ่ะနော်အဲ foundation အကောင်းဆုံးမရှိရင်အဲ့ဒါဘယ်လိုမှဆက်တက်လို့ရမှာမဟုတ်အမြင်နော်အဲ့ဒါကြောင့်ဒီစာအုပ်မဖတ်ရင်တော့မှအရှိရတွေတည်ထားလိုက်ရင်ဒါတော်တော်ကြီးကိုခမားအုံနောက်က upgrade နောက်တစ်ဆင့်နောက် level တစ်ခုရောက်သွားပြီပေါ့နော်အဲ့ဒါကြောင့်အရှိရလေးတွေကိုကျွန်တော်လေ့လာပြီးကြရင်ဒီ hacking ဆိုတဲ့အဲ့လိုလေးလာပေါ့။နောက်ဒါဆိုရင်တော်တော်လေးကိုအဆင်ပြေသွားပြီ။နော်။တော့အဆင်ပြေသွားရင်ပြီးကြရင်ဒီမှာလေအာ wifi hacking နေပါပြီ။ပါမလားမသိဘူးဒီဆောက်ထဲမှာလေ။ကျွန်တော်တိတ်မမှီလို့ဖတ်ဖို့ကကြာပြီဆိုတော့အစားဆုံးကျွန်တော်ဖတ်ဖို့လေဒီစာကို။နော်။အမ်တိတ်တော့မမှီလို့ပါလားမပါလားမသိတော့ဘူးပေါ့နော်။မပါဘူးထင်တာပဲကျွန်တော်တို့အဲ wifi hacking နေပါတယ်။တကယ်လို့ wifi hacking နေပါတယ်လေးလာခြင်းနဲ့လူတွေရှိရင်ကျွန်တော်ဒီမှာဆောက်လေးတုပ်ထပ်ပြီးပဲ။အဲ့ဒါက wireless hacking ပေါ့နော်။ဒီရေးရလဲမသိစားရစီနေမယ်ဒီမှာတေးလီတိတ်မမြင်အောင်နော်ဒီစားကိုဖတ်ကြည့်ပါလဲ hacking လေးလာနေရဲ့လူတအုံလုံးမှာသူက wireless အကြောင်းနဲ့ wifi hacking အကြောင်းရေးတာလားဒါပေမဲ့ကျွန်တော်မဖတ်ဘူးကျွန်တော်မာတိကာလာပဲမသိဘူးဖတ်ဘူးလားနော်အဲတချို့ဟာလေးလေကျွန်တော်ဒိတ်အောင်အောင်နေပါဗျာသိရမလားတချို့အဲ့လိုမျိုးဒီဘက်ခင့်နဲ့မကိုက်ညီတော့တာလေရှင့်ရှိမှာပေါ့ဒါပေမဲ့အခုမှစပြီးတော့သွားမယ်လူဆိုရင်စားကိုကရွေးလို့မရဘူးဖတ်ကမယ်နော်ဒါလေးလည်းဖတ်အကုန်လုံးတော့ထိအောင်နေတာဒီမဟုတ်တခြားတွေလည်းကောင်းတယ်ပြီးတော့ကောင်းတဲ့အချက်လေးလည်းပါတယ်နော်ကျွန်တော်ဒီလိုမျိုး over view ပေါ့ပြပတ်ဆိုကြည့်လိုက်တာကောင်းတဲ့အချက်လေးလည်းပါတယ်အဲဒါကြောင့်ကျွန်တော်တို့ wifi hacking ကိုလေ့လာနေတဲ့လူတွေဆိုရင်ဒီစားကိုကျွန်တော်ဖတ်အာကျွန်တော် recommend ပေးတာကတော့ပတ်စံတက်နိုင်ရင်ပတ်စံတက်နိုင်ရင်ဆိုတော့အခုခက်အခြေအနေရပါတော့တချို့တွေကအဲ့လိုမျိုးစားဖို့တော့အဆင်မပြေတာဆိုတော့နော်အဲ့လိုမျိုးအာပတ်စံတက်တောင်းွဲလောက်တောင်းွယ်လောက်ရှိရင်တော့ကျွန်တော်စာအုပ်အစ်စ်ဝယ်ဖတ်လို့ရတယ်စာအုပ်ဒီစာအုပ်တော့မဟုတ်ဆက်ခင်မညိုရေးတဲ့အဲ wifi hacking စာအုပ်ဆိုတကယ်ရှယ်ကောင်းတယ်နော်ရှယ်ကောင်းတယ်တကယ်ပြောတာကျွန်တော်စီမှာလည်းရှိတယ်
နော်အဲ့ Wi-Fi hacking စာကိုဝက်ဖက်ကြည့်ခဲ့လို့အာပတ်သက်တတောင်းဝဲဆိုတာဟိုလိုမျိုး physical ဖုန်းနေလာမှာစာအုပ်တအုပ်လုံးအဲ့ဒါဝယ်လို့ရလားမရတော့မသိတော့ဘူးအဲ့ဒါဆက်ရောက်တော့မှမသိမယ်ခဲ့လို့ဝယ်လို့မရခဲ့ဘူးဆိုရင်ကျွန်တော်တို့အဲ့ဒီဝင်စင်းမှလာမသိရှိမယ်3,000လား4,000လားမသိဥမာဝယ်ဖက်လို့ရတယ်နော်အဖုန်းနဲ့ဖက်ကကြတော့နည်းနည်းသေးနေမှာပေါ့အဲ့လိုမျိုးကို့မှာဟို iPad တွေပါရေး tablet တွေရှိရဆိုရင်တော့စင်ပြီးတယ်ဖက်ကနည်းနည်း screen size ကြီးကြီးဆိုတော့လေဖုန်းနဲ့ဖက်တော့အဲ့လိုမျိုးအာရုံတိတ်မရဘူးပေါ့ဗျာနော်အဲဒါကြောင့်ကျွန်တော်တို့အဲ့ဒီဆက်ခင်မျိုးရဲ့ Wi-Fi hacking စာအုပ်ကိုဖြစ်နိုင်ရင်ပတ်စံစုပြီးတော့ဝယ်ဖက်ဖုန်းပြီးထည့်မယ်စာစကင်တွေဝယ်မယ်စာအဲ့ဒီစာအုပ်ကိုဝယ်ဖက်နော်အဲ့ဒါဆိုရင်တော်တော်လေးကိုစင်ပြီးသွားပြီနော် hacking ဆိုတာပါလေတိသွားပြီနော်အော်ဘာကလည်းလေးလာဖို့ပြီး A+ D နော် +D အာဒါလေးလည်းတွေ့ချွတ်သွားပြီဆိုရင်ဒါနည်းနည်းလုံအောင်အဲ့လိုမျိုး hacking land အကြောင်း live ထိုးရသွားပြီပေါ့ဗျာဒါပေမဲ့ဒီဟာကကျွန်တော်အခြေခံမင်းရှိသေးတာနော်ကျွန်တော်ကအဲ့လိုမျိုး land ပွင့်အောင်ကျွန်တော်ပြောပြနေတာနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ wifi hacking လေးလေးလာသွားပြီဆိုကျွန်တော်နောက်တစ်ခုကကျွန်တော်ဖတ်တင်နေတာလေးတစ်ခုရှိရယ်ဒါကကျွန်တော် cracker နော် cracker guide ပေါ့နော်အဲ့ဒါလေးလည်းအဲ့ဆောက်လေးကျွန်တော်တို့ဖတ်တင်တယ်အဲ့မှာကျွန်တော်အဲ့လိုမျိုးcrack တယ်ဆိုတာပါလေအဲ့လိုမျိုး cracking လုပ်တဲ့ browser တွေเนาะအဲ့လိုမျိုး encryption တွေအဲ့လိုမျိုးထည့်ရေးပြီးရတယ်ဟာလေး cracker guide ပေါ့เนาะ cracker land ညောဟုတ်เนาะဒီစာအုပ်တွေအကုန်လုံးကျွန်တော်ကကွန်ပျူတာချပြပေးရမယ်လိုချင်တဲ့စာအုပ်ကိုသူကတက်တောင်းရုံပဲအကုန်လုံး download လည်းရတယ်เนาะဒီ cracker guide ကတော့ကျွန်တော်မဖတ်ချင်လည်းရသေးတယ်နည်းနည်းပါးပါးကြည့်ရလိုက်လိုအပ်တဲ့အခါမှာဖတ်เนาะမလိုအပ်တဲ့ရှောက်မှဖတ်နေအဲ့ဒါကြီးကမလိုအပ်တဲ့ရှောက်ဖတ်နေရင်အဲ့ဒါခေါင်းထဲကိုမရောက်တော့ဘူးချိန်နဲ့မေ့ရောเนาะအဲ့တော့ကျွန်တော်အပေါ်မှာကျွန်တော်ပြောခဲ့တဲ့ကွန်ပျူတာ basic ကနေစပြီးတော့အာကျွန်တော်တို့ဒီ board ဒီဘက်ထီကဒါတော့မလို့ကျွန်တော်ဒီဒီဟာဒီအဆင့်ထီကိုတော့ကျွန်တော်တို့အဲ့လိုမျိုးကြားထဲမှာတစ်ခုမှခြံငယ်လို့မရဘူးเนาะကျွန်တော် basic ကနေပြီးတော့ဒီ hacking basic ကိုသိသိချာချာဖတ်မယ်လေ့လာမယ်ဆိုရင်ဒီဟာနောက်ထပ်တစ်ဆင့်တော့တက်သွားမှာပေါ့เนาะအဲ့ဒါကြီးအကုန်လုံးကျွန်တော်ပြောရတဲ့အတိုင်းလေ့လာသွားပြီဆိုရင်ကျွန်တော်အမခံတယ်ခင်ဗျားလမ်းပွင့်သွားအဲ့ဒီဘလိုပြောညံပွင့်ဝိုင်းပါဗျာသိရမလားဘလိုဖေးဘွတ်ဟပ်ပေးပါလေပါလေပြောတော့မှာမဟုတ်နော်အားပြီးကြကျွန်တော်တို့အဲ့လိုမျိုးဗီဒီယိုတွေပါနေလေးလာခြင်းနဲ့ဆိုရင်အဲ့လိုမျိုး free လေးလာရတဲ့ဟာတွေပေါ့ဘာမှရှိမလဲဆိုတော့ကျွန်တော် great learning တို့ဘာလို့မှရှိမယ် cyber security အဲ့လိုမျိုး free ပေးတဲ့ course လေးတွေပေါ့နော် browser မှာကျွန်တော် great learning လို့ရှာလိုက်အမှကျွန်တော် free ပေးတဲ့ course တွေကို enroll လုပ်လို့ရတယ်အမှလည်းကျွန်တော်လေးလာရတယ်ဒါပေမဲ့အဲ့ဒါကအင်္ဂလိပ်လူတွေလေးလာမှာနော်အမှန်လေကျတို့အဲ့လိုမျိုးအာနောက်ပိုင်းညရင်ကျတို့လေးရလို့ရအောင်လားကျတို့ enroll လုပ်ထားဖို့ကြံပေးတယ်ဟုတ်ပြီနော်ဒါဆိုရင်ကျတို့ဒီမှာအခုပြောရတဲ့ hacking ကိုဘယ်လိုလေ့လာရမလဲဆိုတာလို့ကျတို့ hacking ကို sustain လုပ်ချင်တဲ့လူတွေအတွက်နည်းနည်းပါးပါးတော့တိလောက်ပြီးထင်တယ်အပြင်ရင်ကျွန်တော်ပြောအောင်မယ် HTML လို့ပါလို့ဆိုတာမပါတာမဟုတ်တပါတယ်အာဒီဟာတွေပြီးသွားပြီဆိုရင်ဒါတွေပြီးသွားပြီထပ်ထပ်အဲ့လိုမျိုးလေ့လာသွားပြီ penetration testing တွေဒီပါတွေလုပ်ပြီးသွားပြီနော် hacking တွေဆက်လေ့လာအဲ့ပြီးသွားရင်ဝတ်ဟက်ကင်းပေါ့လိုက်လို့ရတယ်။နော်အဲဝတ်ဟက်ကင်းကနာမည်ကြီးတာ ਉ ။နော်အခုတင်တဲ့နေမှာဆိုလေဝတ်ဟက်ကင်းတင်တာများတယ်။နော်အဲဝတ်ဟက်ကင်းပဲလိုက်မယ်ဆိုတော့ HTML တော့သိရမယ်။ HTML JavaScript SQL PHP ဒါသိရင်အဲ့ဒါဝတ်ဟက်ကင်းပေါ့လိုက်လို့ရတယ်။နော်အဲ့ဒါလေးတွေကတော့ကျွန်တော်အခြေခံလုပ်ပြီးကြရင်ဟိုဟာတွေကတွန်းသူတိုးလေးပါညာသုံးပါလိုက်အဆင်ပြေတယ်။အဓိကအဲ့လေးခုသိရမယ်။HTML JavaScript PHP SQL အဲ့ဒါသိရင်တို့လည်းရပြီဟိုဟာတွေကအဲ့လိုမျိုး blue bona valley ရှာလဲဆိုတာတင်းမိမှာ update တို့เนาะ sql တို့ sql ထိုးပါတို့ပါတို့ပြီးကြရင် file upload တို့เนาะ update တို့အဲ့လိုမျိုးတွေတင်းမိတာ backend ကြတော့အဲ့ဒါကြတော့ကျတို့เนาะအဲ့ဒါကြတော့ကျတို့ပို့ပြီးတော့အချိန်ပေးရပြီဗျာဒါအဲ့ web hacking ပိုင်းอ่ะလေပို့ပြီးတော့လေသူကကျေပြန့်တယ်เนาะဒီဟာဒီအဆင့်ပြီးသွားပြီဆိုတော့အဲ့ဘက်ကို live ရှင်း live လို့ရတယ်ဒါเนาะအမေဒီဟာလေးတော့ကျွန်တော်လေးလာပဲလိုင်းမတော်တော့ဝါဟန်ကင်းလေးလာခြင်းနဲ့လူတွေလည်းကျွန်တော်ဒီမှာပြောခဲ့တဲ့ဟာတွေကိုလေးလာနော်ပြီးကြရင်အမကိုကြိုက်တဲ့ line ကိုပြန်သွားလို့ရပြီနော် okay အဲ့ဆိုတော့ကျွန်တော်ဒီမှာအခုပြောခဲ့တဲ့နော် hacking ကိုကျွန်တော် search study ဘယ်လိုလုပ်ကြမလဲဆိုတဲ့ topic နဲ့ပတ်သက်ပြီးတော့နားလည်မလို့ထင်ပါတယ် okay ဒီ video ကလည်းကျွန်တော်စုံ100အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်အများကြီးအကျိုးရှိမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အခုမှသာပြီးတော့လီလာမဲ့လူတွေအတွက်ပေါ့နော် CIA တွေတော့မပါဘူးပေါ့နော်အဲဒါကြောင့်ကျွန်တော်ရဲ့ channel လေးတွေကျွန်တော် like subscribe comment လေးကျွန်တော်တို့မှန်းငယ်ပေးပါပြီးကြတော့နောက်တဲ့ဗာဗီဒီယိုကြည့်ကြည့်နေထပ်မှမေးပါအောင်နော်ကျွန်တော်ဒီဗီဒီယိုလုတ်ဖြစ်တာလေအာကျွန်တော်ကိုလာမန်းတဲ့လူတွေရှိတယ်ကျွန်တော်လုတ်ဖြစ်တာပါအဲဒါကြောင့်ကျွန်တော်ကိုနောက်ထပ်ဗာဗီဒီယိုကြည့်ကြည့်နေထပ်ပြီးတော့မှန်းငယ်ပြီးကြရင်ကျွန်တော်ကကြည့်ကြည့်နေဗီဒီယိုတွေကို
ကျွန်တော် idea မလိုပဲနဲ့ခင်ဗျားတို့ပြောတဲ့ဟာတွေကိုကျွန်တော်လုပ်ပေးမှာပေါ့ဟုတ်ပြီနော်အဲ့ဒါတော့ကျွန်တော်အခု video ဒီမှာပဲရက်လိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် video မှာကျွန်တော်ပြန်လည်တွေ့ဆုံပါအောင်မယ်အားလုံးကိုကျေးဇူးပါ